Merry Christmas to you all. Thank you. Merry Christmas to you all. Merry Christmas to you. Amen. Merry Christmas go chanaro pian le biro. Pawin khwin ya de. No chi saung chin ma la de u so yin no naw ta ne pian lou da bo no. Chi saung chin la yin no le chanaro Merry Christmas lou sia ma lo raw u kaung kin yauk daw raw me. So lo di ne no ta ke go chanaro phaya shin ye Jesus do phit de. La yauk ja de tu ta yauk si dai go le Jesus tin ne. No tin no ku sa Merry Christmas, ma. So do ya la wanta siya kaun na mishiu. No, chano ro di kreto mui pware chay subiro kabaga tamat hare ne ma. No, chano ro kreto ye mui ne go laude. No di chay ma. Chano ro Merry Christmas subiro. No ku di thema chano ro lathai ni le thema. Benyo doka sinye chong biro. No, chonoro chow yun biro la tiny yare lu benyo shile rima. Shila. Shibu no, easy sebe, horemla. No, chonoro, now gani lai yade lu shila. Shibu. No, chonoro ku, di kanema, chan chan, ee ne niyarla. Niya, no, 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 Babilo Chanaru Piole so ye. Hugaba ya yama. No Pietana Dokari Myoso me. Chano internet chide lure time. The day not on elure chame. Aku chano pikere. Aku di chain do dema. No chanoro pama bima. Sit chi chie tight. Na pes lo one eh. Nyai thiri. Kachinile. ตีเด้ปมารีเบิกก็แลอายิชะซုံးเนี่ยไอ้ปอกวุ้นจิมาถั่วปี้เนี่ยได้หลูฤดิอะคู่บะลุเนมะแลเนาะตรุเนี่ยมาเราจะจี้จี้อ่องเนาะซินซ้าจี้อ่องอะคูซีเรียไนงามาปี่ทวินสิสิตไตนี่เลยซีเรียไนงามาอจี้เจไอ้ซีเรียไนงามาชื่อเด้หลูฤดิบะลุผิดมะแล ဒီခရစ်မတ်မှာသူတို့ဘယ်လိုပြောနိုင်မလဲစဉ်းစားကြည့်အောင်အာဖရိကနိုင်ငံတွေမှာအစာရေစာခေါင်းပါပြီးတော့စားစရာမရှိတဲတွေထဲမှာနေနေရတဲ့လူတွေရှိတယ်သူတို့ဘယ်သူမှလာမကြွေးဘူးထိုးထက်မကသူတို့ကဘယ်သူလာသတ်မလဲနေတိုင်းစိတ်ပူနေရတယ်အချင်းချင်းသတ်နေကြတယ် ဘယ်လိုပြောနိုင်မလဲဒီအချိန်မှာကျွန်တော်တို့တွေသာကျွန်တော်တို့ကသာဖခင်ကိုအားရပါးရမချီးမွမ်းနိုင်ဘူးဆိုရင်ကျွန်တော်တို့လောက်ညံ့တဲ့လူတွေမရှိတော့ဘူးเนาะကျွန်တော်တို့တွေဒီစိတ်နှလုံးထဲကနေเนาะတကယ်မချီးမွမ်းနိုင်ဘူးဆိုကျွန်တော်တို့လောက်ကောင်းကြီးရပြီးတော့ကျွန်တော်တို့မချီးမွမ်းနိုင်ဘူးဆိုကျွန်တော်တို့ဘယ်လောက်ရှက်စရာကောင်းလဲเนาะဖခင်က ကျွန်တော်တို့တလောက်ကောင်းကြီးပေးတာเนาะတလောက်ချစ်တာလူများတွေဒုက္ခဆင်းရဲခံနေရတဲ့အချိန်မှာเนาะကျွန်တော်တို့မှာတော့နှွေးနှွေးထွေးထွေးစားဖို့တောက်ဖို့ရန်စိတ်မပူရဘူးဘေးနားမှာလည်းမိသားစုနဲ့ဘလောက်ဝမ်းမြောက်စရာကောင်းလဲဒီအချိန်မှာเนาะကျွန်တော်နှလုံးသားထဲကနေเนาะခရစ်တော်ကိုအမှန်တကယ် โจโซပြီးတော့ไล่ๆเลเลชี้ม้วนရမယ်နှလုံးသားတွေဖြစ်နေရပြန်ရေတွက်ကြည့်ပါเนาะကျမ်းစာထဲမှာပါတယ်ကောင်းကြီးတစ်ခုနောက်တစ်ခုဘာလို့ဘာလို့ပြောလဲရေတွက်ပါရေတွက်ကြရဲ့လားနှစ်ထောင်ဆယ်နှစ်ခုနှစ်ကုန်တော့မယ်ကောင်းကြီးတစ်ခုနောက်တစ်ခုရေတွက်ကြပြီးပြီလားမရေတွက်သေးဘူးဆိုရင်ပြန်ရေတွက်ပါเนาะနှစ်ကုန်တော့မယ် ပြန်ရေတွက်ကြည့်ပါဘာကျေးဇူးတွေရလဲဘာကောင်းကြီးတွေရလဲရေတွက်ကြည့်ပါ
อปองแท้อนุบปูมะนี่ล่ะเนาะมวยอปองและขนาดนี่เว้ปูมะนี่ล่ะเนาะกูก็ตัดตามาเนาะสิ้นซาจิบาอะกูดิเนี่ยเนาะนอกตะคู่จนเราပြောชินน่ะโลกเทมาจนเรามวยลาได้เฉยมาเยนี่อธิปะเนาะมวยลาได้เฉยมาเนาะหลุไรเนาะดิเนี่ยแลมวยนี่เด้เนาะตีแลตีนี่เด้ มวยลาได้หลูริอาลงเนาะอะกูดิมาชื่อนี่ได้หลูริอาลงตะแยกจ้ะยินเราเราเบ่เฉยมาตีมะเลยสรว่าตีနိုင်ล่ะตีနိုင်ได้หลูชื่อล่ะกูเบ่นี่ตีมะเลยสรว่าตีล่ะไม่ตีอูเนาะเราเลยไม่ตีอูเบ่นี่ตีมะเลยไม่ตีอูมะเน่ဖြစ်มาบาဖြစ်มะเลยสรว่าเลยเราเราเปียวลงไม่เอานอกถ้าตะนาอีมาบาဖြစ်มะเลยเราเราไม่ตีနိုင် ဆိုရင်ကျွန်တော်တို့မသိနိုင်တဲ့အတွက်ကြောင့်မလို့အဲ့ဒီတစ်ခုကတော့ကျွန်တော်တို့အတွက်သိအစင်မပြေဘူးနောက်အခုသေမဲ့ကိုယ်သေမဲ့နေ့ကိုသိနေတဲ့လူတွေအတွက်ကြတော့ကောင်းလာဒီအချိန်မှာကောင်းတယ်ငါပဲနေ့သေတော့မလဲဆိုတော့သိနေတော့ဘာလို့လို့ရလဲပြင်ဆင်လို့ရတယ်အခုနောက်ထပ် ကျွန်တော်တပတ်ပဲအချိန်ကြံတော့တယ်ဆိုရင်ကျွန်တော်ဘာလုပ်မလဲเนาะကျွန်တော်ဒီမှာထိုင်နေတဲ့လူတွေထဲမှာเนาะသိမယ်နောက်တပတ်အတွင်းမှာငါသေရတော့မယ်ဆိုရင်ဘာလုပ်မလဲเนาะကျွန်တော်အဲ့ဒီမေခွန်းမေးရင်လူတွေဘယ်လိုပြောလဲသလားကျွန်တော်အဲ့ဒီ IOR ဟာတခါတဲကိုအမွေတွေခွဲပလိုက်မယ်ဘာအမွေတွေရှိလဲတော့မသိဘူးเนาะပြီးတော့တချို့တွေကလည်းပြောတယ်ဖယားနဲ့အပြက်ကိုနှလုံးသားဆက်ကပ်ပလိုက်မယ်เนาะတပတ်အတွင်းမှာကြိုင်เนาะတချို့ကလည်းဘာပြောလဲဆိုရင်เนาะဒီဥစ္စာပေါ့လေအာကိုယ့်ရဲ့ဒီမိသားစုတွေကိုအကုန်လုံးလိုက်နှုတ်ဆက်မယ် တပတ်ထဲအချိန်ရှိတော့ရင်ဆိုရင်တပတ်ထဲအချိန်ရှိတယ်ဆိုရင်เนาะကျွန်တော်တို့ဘာကောင်းလဲဆိုရင်ကျွန်တော်တို့ပြင်ဆင်ရမယ့်အချိန်ရှိတယ်เนาะဒီမှာထိုင်နေတဲ့လူတွေတပတ်ထဲအချိန်ကြံတော့တယ်ဆိုရင်တခြားရှောက်မလုံးနဲ့ကျွန်တော်တတိကျွန်တော်အကြံပေးမယ်เนาะခရစ်တော်ကိုဘာဖြစ်လဲယုံကြည်လက်ခံလိုက်ပါခရစ်တော်ကိုတည်တည်ချာချာကောင်းကင်သွားမလားမသွားမလားဆိုတာတည်တည်ချာချာသိအောင်လက်ခံလိုက်တပတ်ထ
ခရစ်တော်အကြောင်းလိုက်ပြောလိုက်မရှိသမျှကိုယ့်ရဲ့ပတ်စံနေသုံးပြီးတော့ဘာဖြစ်လို့တပတ်တဲ့ကျန်တော့အကုန်လုံးခြံခဲ့ရမှာဟုတ်ဆိုရင်ခက်တာကကျွန်တော်တို့မသိတာပါလဲဆိုရင်ကျွန်တော်တို့ဘယ်နေ့သိမလဲကျွန်တော်တို့မသိဘူးဘယ်နေ့သိမလဲမသိဘူးအခုဒီနေ့ကျွန်တော်ပြောမယ်လူအကြောင်းကတော့မွေးလာကတည်းကသူကဘယ်နေ့သိမလဲဆိုတာသူသိတဲ့လူဖြစ်တယ်အဲ့ဒါဘယ်သူလဲသလား သခင်ခရစ်တော်ဖြစ်တယ်။သူလာမွေးလာကလေးကသူဘယ်နေ့မှသူသေရမလဲ။ဘာအတွက်နဲ့သူလာတယ်လဲ။ဘာကြောင့်သေရမလဲဆိုတာသိပြီးတော့မွေးလာတော့သူဖြစ်တယ်။သူနာမည်ကတော့သခင်ခရစ်တော်ဖြစ်တယ်။ခုနကတော့ကိုဖာတော်နဲ့နော်ဟဲ့နာဘောလို့ဆိုသွားတဲ့အထဲမှာတချို့လေးကတော့စာကြောင်းလေးတွေမိုက်ကြောင်းနော်ကြားချင်မှကြားမယ်။အဲ့ဒီမှာအဲ့ဒီသချင်းကိုနော်ကျွန်တော်စာသားတွေကျွန်တော်ရေးတဲ့အချိန်မှာ ခရစ်တော်ဘာအကြောင်းကြောင့်လာရတယ်လဲဆိုတာကျွန်တော်အကုန်ရေးထည့်ထားတာနော်ခရစ်တော်လာရခြင်းအကြောင်းဆိုပြီးတော့ခေါင်းစဉ်တတ်ထားတဲ့သခြင်းဖြစ်တယ်ဘာဖြစ်လို့လာရတာလဲခရစ်တော်ဘာအတွက်ကြောင့်လောကမြေကြီးမှာလာရတာခရစ်တော်လာတဲ့အချိန်မှာနော်သူ့မှာရည်ရွယ်ချက်အပြည့်ဝနဲ့လာလာတဲ့အချိန်မှာနော် လူတွေကလုံးဝသူလာခဲ့ကြောင်းမသိခဲ့ကြအောင်အဲ့ဒီအတွက်ကိုเนาะကျွန်တော်တို့လေ့လာဖို့ရန်ဖြစ်တယ်ဒီနေ့ကျွန်တော်ခေါင်းစဉ်တတ်ထားတဲ့အကြောင်းမှာလာရခြင်းအကြောင်း၁နဲ့လာမယ့်အကြောင်း၂ဆိုပြီးတော့เนาะဒီခေါင်းစဉ်ထဲမှာရှိတယ်ကျမ်းအခြေပြုထားတဲ့ကျမ်းချက်ကတော့ဟေရှာယ53ဟေရှာယ68 နော်ဒီကျမ်းစာတွေကိုခြေပြုထားခြင်းဖြစ်တယ်ဆိုတော့ဒီကျမ်းစာတွေကိုကျွန်တော်တို့နော်
lila doa ma pide. So jono le, no chong so ma pide, no kudia chutim jor hare. Lamu jizu piu vido ma no, di kan beba. Jono le chong le ma piao de de doja ma lo pide. Kana su dong yang. Hallelujah, jizu de ma re. Nita roja, talmiro, natang sana kune. It is a malana sangayan in a neck in chain kama. Lamido is a sao oma, pian lewis on sea let. Urashin layado, patama, a chow ye. Ludamia, kebuya, muila, kedi, a duet. Lamido, pian le, omi the dia let. Urashin with Jesus or Chima mare. The bianema let, dutia, the jank, Urashin, pian chuala, romi, piti, duele, Jesus or Chiman chim pibare. In any lamino go battle, Groshin County Piba. When you know Pia Lampiaba, Sagab Yoro Muba. E Christmas the Bigedo, Lunkedo Christmas Miane, Matuze Bene, Jayado Dumay Tata, the Pianle Chim Pisiro Muba. Macho don Alonda, Along Groshin Pio Chaba, Adana Londa Pianle Tevi, the Naro Muba. Genoa Groshin, County Piba, Ile Chongole. ကောင်းမှုစွာပြောဆိုနိုင်မွေးရန်ခွန်အားပေးပါချောမွေးစွာပြောဆိုနိုင်ရသောအခွင့်ပေးပါနှုတ်ကပတ်တော်တွင်တင်သောအခါမှာဝိညာဉ်တော်ဘုရားကျွန်တော်လည်းလမ်းပြတော်မူပါစာရမဏနောက်ဆက်တိုက်ခိုက်မိရာလုံးစုံမှလည်းကြွယ်ကြတော်မူပါရရှင်ဘုန်းတော်ထင်ရှားရခြင်းဖြစ်စီတော်မူပါမိအကြောင်းယေရှုနာမ၌ဆုတောင်းဆက်ကပ်နာပါ၏အာမင်ကျွန်တော်တို့ဘာမှပြရလာတဲ့လူတွေသိမယ် ဗမာပြည်လာတဲ့အချိန်မှာเนาะဗမာပြည်မှာနေတဲ့အချိန်မှာကျွန်တော်တို့ငငယ်တော့ရုပ်ရှင်ကားတကားကျွန်တော်တို့ကြည့်ရတယ်เนาะဗမာပြည်ဗမာတွေရဲ့ရာဇဝင်ရိုက်ထားတဲ့ရုပ်ရှင်ဇလန်းကတော့ဗာလဲဆိုရင်เนาะဘယင်လင်မယားเนาะအဲ့ဒီဗမာမှာဗမာပြည်မှာရှိတဲ့ဘယင်လင်မယားရှိတယ်เนาะသူတို့ဘယင်နဲ့ဘယင်မဗောเนาะလင်မယားလုံးမဟုတ်ဘယင်နဲ့ဘယင်မเนาะသူတို့က เนาะไบ้ကြီးတယ်เนาะသူမိမကိုဝန်ဆောင်တော့ဘာယူပါယုံရတယ်လဲဆိုရင်เนาะသူမိမသွားမေးကြည့်တဲ့အချိန်မှာเนาะဘာယူပါယုံရတယ်လဲဆိုရင်နင်းရဲ့ဘိုက်ထဲမှာရှိတဲ့ကလေးကတည့်ရချရင်နင်းတို့ကိုဒုက္ခပေးမဲ့ကလေးဖြစ်လိမ့်မယ်နင်းသူ့ရဲ့အဖေကိုလည်းပြန်ပြီးတော့ပုံကံမဲ့သူဖြစ်လိမ့်မယ်ဘလောက်ထိလဲဆိုသူ့အဖေကိုလည်း เนาะยาทุโลฉินโลตู้อภิโกเปลี่ยนตัดแต่อธิเนาะดีกะเลก็เลิกเลยมั้ยสุบิ๊ดเนาะตรุยุปายงยะยะรอไอ้บะยิมมาอยันใส่ไม่ก้องผิดเดฮ่างะไผ่แท้อ่ะงะมวยแม่กะเลก็งะรู้เปลี่ยนพี่รอดิโลสอก้ามาบาล่ะสุตู่ตีรอไอ้บะยิมมาบาลุเลยส่วนไอ้กะเลโหเป็ดจ่าอูตู่อะเมียวๆลุเดจูรีตั้วคုံเน เนาะตองม้วนนี่ตุกุตุเล่งชะเลยだแม้กะเลียะไม่เป็ดมันไม่ได้อยู่มวยลาได้เฉยมาไอ้กะเลีนี่ว่าสะมวยดาเนี่ยบาผิดเลยสรอกอนาเซ็งปอกยังงูรอตุอภยาตุกะเลีนี่โนทัวมาซูลุสุบิรอไอ้อนาเซ็งนี้โหตัวบะซัดแท้มางုံทาไปเลยอันนั้นไอ้ปีกะตุบะซัดแท้มาปอกทัวเลยปีกะบะซัดแท้มาปอกทัวเลยแม้ ကလေးလေးနိုးမှာကြောက်တဲ့အတွက်ကြောင့်မလို့သူကအဲ့ဒီပြီကိုသူမြူချလိုက်အလောက်ထိเนาะအဖေကသူ့သားလေးကိုချစ်တယ်ဒါပေမဲ့သူတို့ဟောထားတဲ့အတိုင်းပဲတရက်ကြတော့အဲ့ကလေးကเนาะလူပေါင်းမာသွားပြီးတော့အဖေရဲ့เนาะအဖေမသေးသေးခင်မှာเนาะသူကဘယင်ဖြစ်ချင်တာနဲ့เนาะအဖေရဲ့ယာထုကိုသူလူချင်เนาะဘယင် ဆိုတော့အမျိုးမျိုးလှုပ်ပြီးတော့နောက်ဆုံးကြတော့တူတူနဲ့ပြောရရင်အဖေကိုထောင်ထဲမှာသူထည့်လိုက်တယ်ထောင်ထဲမှာထည့်တာနေမကဘူးเนาะလူများကသူ့ကိုသွေးထိုးတော့ဘာလို့ဆိုအဖေရဲ့ခြေထောက်ကိုလည်းဓာတ်နဲ့ခွဲတယ်เนาะအဖေကိုလည်းချုပ်ထားတယ်စားနေနဲ့တိတ်တယ်เนาะအမျိုးမျိုးဒုက္ခပေးတဲ့ကလေး